ပုညံဘိက္ခဝေမာပါယိဋ္ဌဘိက္ခဝေငါဤရှင်းသာရဟန်းတော်များတို့ဘိက္ခဝေရှင်းသာချက်သမီးတို့ပုညံကုသိုလ်မှန်သမီးများတို့မာပါယိဋ္ဌကြောက်ရွံ့တုန်လှုပ်ပြီးနောက်ဆုံးမနေကြပါနဲ့တဲ့ဘုရားရှင်မှားလိုက်တဲ့စကားလုံးလေးရှင်းသာတို့ကုသိုလ်တရားနဲ့ပတ်သက်ပြီးတော့ ကြောက်ရွံ့တုန်လှုပ်ခြင်းမရှိနဲ့ကုသိုလ်တရားတွေကိုရှေ့တန်းကိုရအောင်ကြိုးစားကြမာဝူလာမာလားပုံညာဘာယတောဒုက္ခဘာယတိနာမဟောတိပုံညာကုသိုလ်တရားတွေကိုဘာယံတော့ကြောက်ရွံ့တုန်လှုပ်နောက်ဆုတ်တဲ့ပုဂ္ဂိုလ်တိဒုက္ခံချမ်းသာခြင်းတရားကိုပုံညာဘာယတောဒုက္ခဘာယတိနာမဟောတိဒုက္ခံချမ်းသာခြင်းတရားကိုဘာယတိနာမ ကြောက်တော့ပုဂ္ဂိုလ်ဖြစ်တယ်ကုသိုလ်ကောင်းမှုတရားတွေကိုနောက်ဆုတ်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေဟာချမ်းသာခြင်းတရားတော်ကိုကြောက်ကြံတုန်လှုပ်နောက်ဆုတ်တဲ့ပုဂ္ဂိုလ်ပဲတဲ့ဒါဆိုရင်ဘုန်းကြီးတို့တရားဓမ္မအများကြီးစိတ်ဆင်တယ်မှကုသိုလ်တရားတွေမြဲတယ်သူဝါစီဖို့အတွက် กายกังกุโตริวจีกังกุโตริมโนกังกุโตสิกขิริติมะมวยยะบุล่ะมวยอยู่ยะมั้ยทีนี้นั้นได้ไปมาบุญโนฮ้อไปจีนะเตียะก็ตุรากังองค์ษา9พยาลูกตะบอบอกนะเลยละกะเตียะเนี่ยแหละตุรากังองค์ษา9พยาสุดะกองสีลีตัดพี่รอณะลงด้วยนากันจะมั้ยอิริยะกู ဘုရားရှင်မိတိပုဂ္ဂိုလ်အကြောင်းရင်းခံပြီးတော့ဟောပါတယ်လို့ဆိုတော့တခါတော့ကဥက္ကမကြီးရှိတယ်ဥက္ကမကြီးဟာတဏီသောချိန်ကမှာဥက္ကသူကျွဲရဲ့အင်ကိုအလဲအပတ်ရောက်လာတယ်ဥက္ကသူကျွဲအင်ရောက်လာတဲ့ခါမှာဥက္ကသူကျွဲက သူရဲ့သူအိမ်လာတဲ့ပုဂ္ဂိုလ်လောကမှာသူရဲ့အတိတ်ပါရမီစွာတို့ကြောင့်ဘဝတံပတ္တိဘောဂတံပတ္တိပြည့်စုံတဲ့အကြောင်းနဲ့ပတ်သက်ပြီးစကားလုံးတွေပြောတယ်ဘဝမှာပြည့်စုံတယ်ပြီးတော့ ဘောဂတံပတ္တိပစ္စည်းဥစ္စာဆိုတာဟာလည်းပဲအတိတ်ကုသိုလ်ကံရဲ့စွမ်းအားထုတ်ကြောင့်ဖြစ်ပေါ်လာရတယ်ကျွန်တို့ဘဝမှာဥက္ကမကြီးတလောက်တလောက်ချမ်းသာပါတယ်ဒါတွေဟာသာသနာတော်အတွက်လည်းအသုံးပြုပါလောကအတွက်လည်းအသုံးပြုပါကျွန်တို့ရှိထားအပ်သောပစ္စည်းဥစ္စာတွေဟာ တတိပုဂ္ဂလကြိုးကြိုးစားစားခြောက်ခွေခြင်းမလို့ပဲနဲ့မိဘများရဲ့အမွေအနှက်ကလေးတွေရရှိပြီးတော့ကျွန်တို့ရဲ့ကံတရားကြောင့်ပစ္စည်းဥစ္စာတွေမဆုတ်ယုတ်ပဲနဲ့တိုးတက်နေရတဲ့အကြောင်းပြောပြတယ်အဲ့ဒီတော့ဥက္ကမကြီးဟာဥက္ကသူကျွဲကြီးရဲ့လင်ညိုးထိုးပြတာလေးကိုကြည်ပြီးတော့ ရွှေတကရွှေစိန်တကစိန်စိန်ချင်းကိုယန္တနာတွေမြားလိုက်တာအော်ယင်တမောလောက်များပြားတာတွေ့ရငွေတကငွေတွေရလဲအလွန်အမြောက်အများတွေ့ရဩကမှာတိတ်သဘောတိကြအော်အော်စီရမမြင်ဖူးတဲ့ပစ္စည်းတွေမြင်လိုက်ရတယ်လို့ဆိုတော့ဘယ်ရင်တို့ ဩဃာမကြီးဒီနေ့မှာဘုရားအကြောင်းရောက်လာမြတ်စွာဘုရားထံရောက်ပယန္နာရောက်ပြီးတာဘာပြောသလဲဇီရိယဝတ္တဘောအာပုဒ္ဓဝတ္တဘောမြတ်စွာဘုရားအံ့ဩဝဲကောင်းလိုက်တာအံ့ဩစီကောင်းလိုက်တာဘုရားဟာဩဃာမကြီးတင်ပြောတာဘာကိုပြောတာလဲဩဃာသူကျွေးရင်တပည့်တော်ရောက်သွားတယ်ဗျာရှင်းလာလိုက်တာဗျာပစ္စည်းတွေကပစ္စည်းတွေ ကြည်ဒီနဲ့ထဲပြီးထားတယ်ခင်ဗျသူ့ဘဝမှာပြည့်စုံလိုက်တာ
အံ့ဩပြီးစကားတွေပြောနေတယ်ဘုရားရှင်ကဥက္ကအမတ်ကြီးလောကမှာချမ်းသာခြင်းနှစ်မျိုးရှိတယ်ဟောချမ်းသာခြင်းပဲနှစ်မျိုးရှိပစ္စည်းဥစ္စာချမ်းသာခြင်းတစ်မျိုးတရားအသည့်ရှိလို့ချမ်းသာခြင်းတစ်မျိုးဓမ္မတရားသုတ်ကိုလမ်းကြည့်လိုက်ဘုရားကဓမ္မဒါယတံဘိက္ခဝေဘဝေယုံတမအာမိတဒါယတောဘိက္ခဝေတန္တရာပိလမိယေကိုမျောတွေးကြောင်းညာစိတ္တစိတ္တမိတို့ဓမ္မဒါယတောတရားတော်မြတ်ကိုအမွေအဖြစ်ခံယူဘဝေယုံထခံယူကြကုန်လောဘုရားကစိတ္တစိတ္တမိတို့တရားအမွေတွေယူကြအမိတဒါယတောလောကီမိဘတိပြတ်တော်လောကီအမွေတွေနဲ့အရှင်ကုန်ပြီးတော့မဟာဘဝေယုံထမနေကြပါကုန်လင်မိပါတိပြရသောလောကီစည်းစိမ်တွေရက်မှုပြီးတော့ကုသိုလ်တရားတွေမေ့လျော့ပြီးတော့မနေကြနဲ့ပစ္စည်းဆိုတာပစ္စည်းသင်္ခါရလူသင်္ခါရဒီနေ့ပစ္စည်းဥဒ္ဒါကျွဲဝချမ်းသာတဲ့အတိုင်းဝင်ဖြစ်နေမမျော်လင့်ပဲနဲ့လောကရံမုံတန်းကြောင့်မင်းပေးကြောင့်မိဘေးကြောင့်ရေဘေးကြောင့်လေဘေးကြောင့်ခိုးသူတားမြဘေးကြောင့်သာသူသမီးယူဘေးကြောင့်အန္တရာယ်၅ပါးတို့ကြောင့်ပျက်စီးတတ်တယ်ကွယ်တို့မပျက်စီးတဲ့တရားလေးကိုအမွေအဖြစ်ခံယူကြကိုယ့်ရဲ့မိဘတွေယတနာ၃ပါးနဲ့ပတ်သက်ပြီးအလွန်နိစ္စပြီးတရားအသည့်လေးတွေရှိသွားကြတဲ့မိဘတွေပြီးခဲ့တော့ဓမ္မအမွေကိုယူကြမမာဘူးလားဘာအမွေယူရမယ်လဲအေးတရားအမွေကိုလည်းယူကြအောင်တဲ့ပစ္စည်းအမွေတွေနဲ့ရင်မှုပြီးမနေနဲ့ဘုရားမှာတယ်နော်ဘုရားရှင်မှာတဲ့စကလုံးလေးတွေကဘသူအတွက်ဖြစ်နေတယ်တရားဓမ္မများအတွက်နော်တို့အမွေနှမျိုးတည်းမှာလောကီအမွေသည်တဘဝတဏ္ဍာအတွက်လောကုတ္တရာအမွေတိတတန်တရားလုံးအတွေ့အဲ့ဒီတဘဝတဏ္ဍဆာပစ္စည်းဒီပေါ်မှာလောဘဒေါသမောဟတွေနဲ့ရင်မှုပြီးတော့မိမိရောပေါ်ဆက်ပြီးနေမိမယ်ဆိုလို့ရှင်တဲ့တန်တရာတစ်ချောင်းလုံးမှာမိမိရောပေါ်ဆက်နေတဲ့ပုဂ္ဂိုလ်များရဲ့သွားရမယ်နေရာဒီအပယ်လေးပုံပဲရှိတော့တယ်ဒီလိုမပြောဘူးလားဒါကြောင့်ဘုရင်တို့တရားဓမ္မများရဲ့စိတ်ဆင်ထဲမှာတို့ဘာအမွေလေးကိုဆက်ခံယူရမယ်ဓမ္မအဝေဥက္ကအမတ်ကြီးကိုဘုရားကသတ္တရဏံသီလတဏံဟိရိဩဒ္ဒပိယံတဏံသုဒ္ဓတနိစ္စာဇာကောဇာပညာဝိသတ္တမံတဏံဥက္ကအမတ်ကြီးတဲ့လောကမှာချမ်းသာခြင်းရှိတယ်ချမ်းသာတယ်ချမ်းသာတယ်ဆိုတာကသင်တို့သုံးနေတဲ့ချမ်းသာခြင်းကတစ်မျိုးငါဘုရားအလိုရှိတော်မူတဲ့ချမ်းသာခြင်းကတစ်မျိုးချမ်းသာခြင်းပဲနှမျိုးပါဠိနှမျိုးနော်လောကမှာဘဝချမ်းသာတာနဲ့ဓမ္မချမ်းသာနှမျိုးရှိတယ်နော်ဘာချမ်းသာနဲ့ဘာချမ်းသာတော့ဘဝချမ်းသာတာနဲ့ဓမ္မချမ်းသာအဲ့တော့ဘဝမှာပစ္စည်းဥစ္စာတွေကျွဲဝပြီးပြည့်စုံနေပြီလုံလောက်ပါလားတရားဓမ္မတို့မလုံလောက်သေးဘူးနော်အပြည့်လို့လဲအန္တရာယ်များနေလို့အန္တရာယ်များတတ်လို့နားလဲနော်ဘာချမ်းသာသည်အဓိကလိုအပ်ဆုံးလဲလို့မေးရင်ဓမ္မချမ်းသာတယ်လို့ပြောတယ်နော်သတ္တတနံဘယတရားတန်ခါယရဏသုမာပေါ်မှာကြည်ညိုလေးစားတတ်တဲ့သတ္တတရားဖြင့်ပြည့်စုံဖို့လိုအပ်တယ်ဥက္ကအမတ်ကြီးသင်ကချီယူထောပနာရှိတာသူတပန်းဒီချမ်းသာနေတာကိုချမ်းသာတယ်လို့ခေါ်တယ်အဲ့ဒီချမ်းသာဟာ
ตบวะตะคณะนี้ด้วยมาฮะโลกมาตระเตยาดิปิวะเดปกโกเตียวผิดผู้ติอิจิเดไอ้นบริตานี่บานะปิโตมะโลวะเดตระเตยาพระอาจารย์ทรงมาเตียรอดิโกหน้าท่องดูเดตระเตยาเนาะพระบ่มา မတုံမလုတ်ကြီးညိုလေးစားတတ်တဲ့တရားတရားတရားတော်နဲ့ပတ်သက်ပြီးမတုံမလုတ်ကြီးညိုလေးစားတတ်တဲ့တရားတရားတန်ကဂုံကြီးကိုယုံကြည်စွာယုံကြည်လေးစားတတ်တဲ့တရားတရားကံနဲ့အကျိုးပေးကိုယုံကြည်လေးစားတတ်တဲ့တရားတရားသူယေကြီးတဲ့အဲ့ဒီတတ္တတရားမှာလည်းပဲဆလတရားရဲ့အဆလတရားရဲ့နှစ်ခုခွဲပြန် สละตระสระตုံหลุดตัดแต่ตระอัสละตระสระไม่ตုံหลุดแต่ตระเตยตะคาเตยมิมิหลุดทั้งจีนเนี่ยปัดเสร็จพี่တော့อ๋อน่ะหลุดทั้งเลยตาญาทอดตระไม่ดีเอ้อล่ะหาบ่ผิดเด้สละตระบ่ผิดแต่ตုံหลุดทอดชะเนาะมิมิปิสิริกုံคันทวามาโกจောက်เด้ ตုံหลุดตัดเดตถาปะติกะนอกกะต่องไปเลยตะเลยโหลมิสริยะปะตุเดมิสริยะไวฟริยะสุราแล้วจောက်เสียกาวกูตุกาวมูนี่โกมะโลลาหุมิสริยะสุราอากุลาภวันนมะธรรมมิสรีมิสริยะเบนะบาชิเดงาบามิสริยะเบนะบามิสริยะไอ้นี่งาบาเดมานัมเบ็ดตึกกะอาวาทะมิสริยะ မိမိတို့သာလျင်အင်ကြီးယာကြီးတွေနဲ့ထတဲ့ဝါဝနေကြီးနေကြီးနဲ့သူတစ်ပါးဒီအင်ကြီးယာကြီးနဲ့နေတာကိုသိပ်ပြတ်သဘောမတူဘူးเนาะအဲ့ဒါအာဝါဒမိစရိယကုလမိစရိယကိုယ့်ရဲ့အမျိုးတွေကိုနဲ့သာယင်းဒီကျွန့်ကျင်မှုကိုလိုတယ်သူတစ်ပါးဒီနဲ့ယင်းဒီကျွန့်ကျင်သွားမှာကိုမလိုလားဘူးဟုတ်တယ်เนาะ မိမိရဲ့မိသားစုအတိုင်းဝိုင်းတိကိုယ်နဲ့ယင်းဒီကျွန့်ကျင်ထားတဲ့ပုဂ္ဂိုလ်တွေဟာတဘာသောပုံတဘာသောပုဂ္ဂိုလ်တွေနဲ့ယင်းဒီကျွန့်ကျင်သွားမှာကိုမလိုလားဘူးမကြိုက်ဘူးမျက်နှာချုံမဲ့နေတတ်တယ်အဲ့ဒါဟာဘာလို့ခေါ်လဲကုလမိစရိယာအာကုလာဘကိုသာလလဘာတိချမ်းချမ်းသာသာကြီးကိုသာအများကြီးချမ်းသာခြင်းတဲ့ သူတို့ဘာတွေချမ်းသာတဲ့ဆိုရင်သိမကြိုက်ဘူးအဲ့ဒါဟာလလဘာနဲ့ပတ်သက်ပြီးတော့မိစရိယဖြစ်တယ်ဝန္နမိမိသားလေးချောကျင်တဲ့လှကျင်တဲ့အစင်လှကျင်တဲ့သူတို့ဘာတွေကိုယ်တက်လှပသွားတာဝဋ္ဌဆင်နာကိုမကြိုက်ဘူးအဲ့ဒါဘာလို့ခေါ်လဲဝန္နမိစရိယနောက်ဆုံးတော့ဓမ္မမိစရိယတရား ကိုယ်သာတရားရကျင်တဲ့သူတို့ဘာကိုတရားမရသိခြင်းဘူးကိုယ်သာတရားအားထုတ်ကျင်တဲ့သူတို့ဘာတွေအားထုတ်တာကိုမလိုလားဘူးဟုတ်တယ်နော်ကိုယ်သာအလုံးလုံးကျင်တဲ့ကုသိုလ်တရားတွေကိုယ်သာလို့သူတို့ဘာတို့ကမသိမကြိုက်ဘူးအဲ့ဒါဘာလို့ခေါ်တယ်မေစရိယာဘာမေစရိယာတော့အရိယာသူတော်ကောင်းမျိုးစီကိန်းထားတဲ့ပုဂ္ဂိုလ်တွေကဒီ၅ပါးမရှိတော့ဘူးနော်အရိယာလမ်းမှာပေါ်ရောက်ထားတဲ့သောတ္တပန်ပုဂ္ဂိုလ
Kula. Kuna taiwa tu dhuhari na jini jonya. Pu chai da pu dhuho cha. No? Ke. Alabari tu dhuhari shanara dhuho cha. Tu kankong lu. No? Sadi sadi apshin. Mimi ya sitema. Eri. Mesri ya ngawa gu. Paino de garamari. Sao yama la. Sao yama la. Mesriya chitta bhoguriya, mesriya miyabhyade bhoguriya, bhava tantra loka da chama sinye nomba da de. Lupiye dama vishyuta chute de bhava taiwema topshiya da de. Mesriya jimare bhogu miyaha, tiyin dama, tegelo lula pshi, along sinye nomba to inima topshiya da de. Chauksiya makamula. Yeji de, no? Yibida, ayachinga, Ila
Ogamaji de Tadadaya di Misri yago taito de Tadadaya ga badugo taito da Misri yago tadadaya ga taito da No, Yongji yin tadadaya ga Tikudo di Biluda arahada mapo neba andwe Pilu nidaba Pama yuachemshi How then, no? Mabo Nibango Lula, down down low, Kudo, Kamu, Dilu Nide, and at the Dasa, at the Dasa da. No, Asala the Da, Madon Lugo the Dada, ya. Weba the Nanya Nama Boyota Bogo, the Asala the Da, Amiran Chile, don't look so charging machine. Kudo, Bubi, Bilu, the Kudo, Kamu, Amir, the Papa, the Papa, and Babjin, one that is, Jinani. No? Pilu le kudo kamu desin ni tui li china la li chi tui li si tema china bi wanda. Nada benda tiji te karung aji. Piya bawa aji le dah terada ya. Mulai ni bu mulai ni so biro cakwara. Tuga pidi di se biro lenti ni le koko. Tuan tuan ni nasi ma nyobin yau lah. Ludi kau ni cawan ha. Lang lah. Tuan tuan naga. Tetapi, penyakit tengok sahaja ni barai, jauh bila, siapa yang jauh bila, tetapi jauh ramah, siapa yang alih piannya, tahu jauh barai, mau beli dia, era ha, tada, nak leh, no? Bauda perana biri, biri dia ni, tergolong mah, macam biri dok siapa la, cinti, tada, akau lo, tak ada yang dekat ramah ni, penyakit itu jauh bila, tada dia jiwa biri dok. Payahku, lembi dok. Payah sih, sih mana dok? Lembi dok. Pumyal lebeli uci, pumyal ni dah khamah. Payahga kau kau jono melu lu, jiro melu, zikah jono melu lu pila. Enak payah sih lu jiga, jima jono mahu. Mimi lu sikit mah. Payah bawa kinyo lisa jadi tadada ya caw, kini dah. Nalai deh, no? Mimi sini mah jadi tan sih do suami kan, nalo ini mah siapa ni cinta, payah bawa mah lambi lo cium dia kama, alon ayat dah sini deh, sini no, payah bawa mudi dalam mimi, mimi ye terhadap ya bawa, terkait dengan jalusi mimi payah sih kuat, payah kah cuma maji lulu bidan, alon tak payah umur yang macam apa, ayu susu jilu lulu terkait dengan tu ni deh. Eda, terhadap ya, soyo ni dah sih. Alah deh, no? Taja midi ya, mazoh penyu dekaramari. Hadi diga berana acaso. Tiaga nara bentar diji ku hore, terdiji deh. Tanda hati na palingan do. Terhadap ya ni do leba bazi, no baba bazi deh. Dada le baba di dada daya di lene le dure dada daya ga shine le dure Le shi yin sa diya ma na imya shi ma zwewe ma cha da da alu sa lu ya de le ba lu Le ma ba yi sa lu ya ma la Andi day me de dada daya shi de poku di ha Baba ra ne poku ne dure Le shi de poku ne dure Phaya ga le baba di Tati ji ten sikta ma amye da le ba le shi ba di Jalu biore no? Tiada, tanah dia ha, pati na, si nenek tu dek. Si dia si ini tua jina, alu tua alu ia dalu ber. Tanah dia di bane tu dek. Si dia kedo, tanah dia merah si buluan, no? Tada si ini bezu bermale kau nyuri membiar tuh wakun ia dalu. Tanah dah jalu male beroma, outan jadi buaku mau ya bu dek payah. Ila uga amaji Tada danang tada dihudo daya tada dihudo Osa yirana sura lebe loka tamitando tangwe zamano Loka matin shashire Tudiya Tila danang ava dila shiba dila kuba dila sadi miyabya dila daya dila bashibolure Uga amaji Tila miyabolure Tila wadah bagiwe esa digo bagiwe tila wadah sido beri ni widu dada. Tila jiwa deh bagiwa lojin tauna dali di jisung lade. Tila dayang di mizine dude. Tila di do mibi moma.
ตระหนี่ดอศีสงยัดพี่ดอปัญญาดิดอเมลงโกตักขะโลยะสกั้นโกอี้ตั่นตั้วไปไหนเลยตะถาหาบาเนตุเดตีละเตยาบาเนตุเดมีซีเนตุเดตระกะก็ศีด้องเนตุเดปัญญากะเมลงเมศีเนตุเดตีละดิดอเมบีหมอแท้มาตระหาศีลิตินพี่ดอ ปัญญาเมลงขึ้นจี้กาตั้วมาสู้ยินโลยะสกั้นก็ไม่ย้อนไหนพูล่ะย้อนชื่อไหนเนี่ยแต่จําบ่ลุพ่อยินลูกเว็บဖြစ်สิยะหันเว็บဖြစ်สิมีตีปกก็ไม่สู้ทุริยะบาลูอัดติละตะยันติอลุอสงเมติละตะยันติจูตั้วไปเป็ดตั้วไปสู้ยินไอ้นี่ปกก็ก็ตั้วลุล่ะลูไม่สิไม่ปี่တော့น่าเลยแหละเนาะทุตติยะ ဒါဒါနံသီလဒါနဟိရိဩဒ္ဒပိယံဒါနဟိရိဩဒ္ဒပမကောင်းတဲ့အာဟုသောတရားတွေကိုကြောက်တယ်မကောင်းတဲ့အာဟုသောတရားတွေကိုပြုလို့ရမှာကိုရှစ်တယ်ရှစ်ချင်းကြောက်ချင်းအဲ့ဒါဘာလို့ခေါ်တယ်ဟိရိဩဒ္ဒပဒါလို့ပြောတယ်နော်မကောင်းတဲ့ကာယကံဒုစရိုက်လုပ်တွေမလုပ်ရှင်ဘူး အာနာတိပါရအာရဏဒါနာကာမိသောမိစ္ဆာစရာလုပ်သည့်ဘယ်တော့မလုပ်ဘူးဒါဟိရိဩဒ္ဒပနော်ဒါဒီကျူးလွန်ရင်ပြစ္စုပန်မှာလဲကောင်းကျိုးတွေမဖြစ်သန္တရာလောကတကြောက်လောကောင်းကျိုးတွေမဖြစ်ဘူးလို့ကျူးတင်ပြီးတော့သဘောအောင်နားလည်ထားတယ်ကဲဝစီကံမုဒဝါရပိသုနာဝါစာပရောဒဝါစာသံဖမလပဝစီကံ၄ပါးကိုလည်းမကျူးလွန်ဘူးမနောကံအဘိဇ္ဇာပြဝရမိစ္ဆာဒိဋ္ဌိလည်းပဲမဖြစ်ဘူး ဖြစ်ရမှာကိုကြောက်တယ်ရှက်တယ်ရှက်လဲရှက်တယ်ကြောက်လဲကြောက်တယ်ဒီအလုပ်တွေလုပ်ရမှာလို့မသူတော်တို့ရဲ့အလုပ်ဒုတိယအများရဲ့အလုပ်မစင်ကြဲတော့လုပ်ငန်းကိုဖရာလည်းမကြိုက်တရားလည်းတန်ခါလည်းမကြိုက်အရိယာသူတော်ကောင်းများမကြိုက်တဲ့အလုပ်ကိုငါကူးလဲမလုပ်ဘူးနောင်လဲမလုပ်ဘူးအသက်နဲ့လဲလဲပြီးတော့ချောင်ချမ်းပဲဟောအဲ့ဒါဘာလို့ခေါ်တယ်ဟိရိဩဒ္ဒပ အဘောပါပဲနော်အဲ့ဒီဟိရိဩဒ္ဒပဆိုတာလောကပါဠတရားလို့ခေါ်ပါတယ်ပါလို့ခေါ်တယ်လောကကိုဒီနှစ်ပါးကစောင့်ချောက်နေတယ်လောကကိုဘသူကဘသူဘာနဲ့ပါစောင့်ချောက်တယ်ဟိရိဩဒ္ဒပတရားကစောင့်ချောက်တယ်ဂျာဘူးဂျာမာပေါ့တခါတော့ကဘယင်ကြီးမှတန်းနှစ်ယောက်ရှိခဲ့ သာနာကုမာရမင်းသားဒုရိယကုမာရမင်းသားနှစ်ယောက်အဲ့ဒီသူတို့တို့ဖရာအလောင်းကလည်းပဲအဲ့ဒီအချိန်မှာသွားဖြစ်တဲ့အချိန်သာနာကုမာရမင်းသားအဖြစ်နဲ့သွားဖြစ်တယ်တနည်းကြတော့ဘုရင်မိဖုရားကြီးကခန္ဓာကိုယ်ရလာလေတော့ယောဂတကူဝင်လာခဲ့တဲ့အချိန်မှာလင်တော်မောင်ဘုရင်ကြီးအနာရောက်လာတော့ဘောင်းတော်ဖရာ ဖယားနံမတော်တော့ဟောဒီတောင်ကကြော်မှာမဟုတ်တော့ဘူးဗျာ။ဘုရားတပည့်တော်ဘုရားကျွန်ုပ်သည်ဒီယောဂဝိနာကြောင်တောင်တဲကကျွန်ုပ်မကြော်နိုင်တော့ပါဘူး။ကျွန်ုပ်ဘဝဟာတည်ခြင်းတရားရင်ဆိုင်ရတော့မယ်။ဒါကြောင့်မို့လို့ကျွန်ုပ်မရှိတဲ့နောက်ပိုင်းမှာမိဖုရားကြီးမရှိတဲ့နောက်ပိုင်းမှာဟောဒီသားလေးနှစ်ယောက်စောင့်ချောက်ပြေးပါ။မှာပြီးတော့လက်ကလေးကန်တော့ တည်လုံသွားခဲ့တယ်။ဘင်းကြီးကလည်းကောင်းကြီးလိုက်တယ်။ဒါပေမဲ့တပင်လဲတော့တပင်ထူစသလိုဒီပြေငငယ်နောင်းနောင်းတယောက်ကိုထပ်ယူတော့ကလေးလေးတယောက်မွေးခွာလာတယ်ယောက်ျားလေး။ယောက်ျားလေးမွေးခွာတဲ့ဘင်းမဆွေတော့တဲ့စုကိုတောင်းစီမိချရက်ကမိဖုရားကဟောတော်ဖုရားဒီရှိမှမတောင်းသေးပါ။အချိန်ကြမှတောင်းပါမယ်။အဲ့ဒါနဲ့ သူသားဟာဆက်ချောင်းတဲ့အရွယ်ရောက်တော့တနေ့နေတဲ့ခါမောင်တော်ဖရာဆုတောင်းမရစီတောင်းစီမိဖရာသားတော်လေးကိုနန်းအပ်တော်မူပါဘင်းကြီးကောင်းခါလိုက်တယ်မိဖရာကြီးသားကြီးနေရောက်ရှိတယ်လေမောင်တော်ဖရာတောင်းခိုင်းလို့တောင်းတာပါဘင်းတို့မိဒီမှာဂတိကဝရှိခြင်းကဲမတန်နိုင်ဘူးလေသားကြီးနဲ့သားလက်ကိုခေါ်ဆိုပြီးတော့ငါသားတို့ ကဲမဲတော့နိုင်ပါစွာကံတော်ကုန်မမင်းတို့လာကြ
ငါကတိကဝရှိတယ်။တန်လျောက်တန်လေးတွေဆွဲပြီးတော့နန်းတော်တဲ့ကထွက်သွားချက်။အငယ်ဆုံးနေ့စနတ်ကောမာရမင်းသားကလေးကကိုကြီးတို့ပဲသွားမယ်။ဟာ။သူကကွာကိုသူကမကောင်းလို့နန်းတော်တဲ့ကထွက်ခွာရမှာငါကြီးဟောဒီနန်းအုပ်ချုပ်ပြီးကြရင်ကကိုကြီးကိုယ်တတ်တော့မရှိကျွန်တော်လည်းမနေဘူး။သူလည်းလိုက်လာခဲ့တယ်။တတော်ဝင်တောင်းတွေလာလိုက်တာ။တနေ့ကျတော့ရေးရေးစားနှုံးလို့ ခလန်လမမင်းကြီးရတဲ့ရေကန်ကြီးစိတ်ညစ်ပြီးတဲ့ရေကန်ကြီးဇာနာကုမာရမင်းသားကကြောင်ကြတဲ့ငါကြီးညာညီလာတော့ပြီးရေခတ်လိုက်အဲ့ဒီကံမှာလဲဘလူးတကောင်ဆောင်ရေခတ်ဖို့လဲလာလိုက်ရောချစ်ချင်းပဲကိုဆွဲပြီးတော့နင်လောကမာရတရားတွေသိသလားကိုအိုယန်ဒီယန်ယန်ပြောတဲ့ကမရဘူးမဟုတ်ဘူးဆိုပြီးတော့ချစ်ချင်းဖန်ထားလိုက် ဒုတိယညီငယ်ညီလက်မလာဘူးသွားလိုက်ပါသူသွားပြန်တော့လည်းပဲပြန်ခေါ်ပြန်တယ်ဘလူကြီးကလောကဘာလာအကြောင်းမေးမဖြေတဲ့ဖန်ထားလိုက်ပြန်တယ်အလောင်းတော်စန္ဒကုမာရမင်းသားသွားတဲ့အခါအကဲခတ်ဩရှိရတဲ့အစင်းသာတိတ်ပြီးတော့အတက်မရှိ ဒီကံထဲမှာအဆောင်ချောက်ရှိတယ်လမ်းချောက်လေးဘလူကလှုပ်လှုပ်ဖန်ဆင်းပြီးအမောင်မင်းသားဆင်းပြီးအေးမြတ်တော့ရေကိုခတ်ပြီးသုံးဆောင်ပါမခေါင်းခါလိုက်တဲ့အလောင်းတော်တိအင်းလားတင်းသည်ဘလူမဟုတ်ဘူးလားလို့အလောင်းတော်ပြောဟုတ်ပါလေကျွန်ုပ်ဟောဒီရေကံကိုစောင့်ချောက်နေတာဆက်နဲ့ကြပါပြီတင်းရဲ့ညီနှစ်ယောက်ကိုကျွန်ုပ်ဖန်ထားပါတယ်အသည့်ပညာရှိ ကျွန်ုပ်မိသည်မြတ်ပု္ပ္ပာကိုသင်ဖြေကြောဖြေကြပါတော့အဖြေရရင်တင့်ညီနှစ်ယောက်မှာတယောက်ကိုပေးပါမယ်အေးလားအမောင်ဘလူမင်းကျွန်ုပ်ဒီတရားစကားကိုပြောရမယ်ဆိုရင်နှိမ့်ကြတော့နေရမှာစကလုံးကိုပြောလို့မရပါဘူးကျွန်ုပ်တရားစကားကိုပြောလို့ပါကမန္တကြီးဆင်ပေးပါပရမယပင်လင်းကြီးစီဆင်ပေးပါ ကျွန်ုပ်ကိုနန္တာရည်နဲ့ဆေးကြောပြီးမှရေချိုးပြီးမှဟောလို့ရပါတယ်ဘလူဆိုတော့တကူအဋ္ဌိပတ်ရှင်ချင်းဖန်ဆင်းလိုက်တဲ့ကြီးစင်ပြလိုက်တဲ့ခါမှပရမယပလင်ပေါ်ထဲမှာထိုင်ပြီးအလောင်းတော်ကြီးကဟိရီဩတ္တပသမ္မနံဒုက္ခဓမ္မသမ္မပိတံစာရိတ္တဂါထာကိုတန်းစာဆင်းပြီးဟောလိုက်တဲ့အခါအိလဘလူမင်းလောကပါဠတရားဆိုတာဟာဟိရီနဲ့ဩတ္တပကိုခေါ်လို့တယ် ရှိရသူတော်စီများတို့ဒီမကောင်းမှုအကုသို့တရားတွေပြုလို့မှကြောက်တယ်မကောင်းတဲ့လုပ်ငန်းတွေကိုကြောက်လဲကြောက်တယ်ယုံလဲယုံလဲရှက်လဲရှက်ကြတယ်ကိုယ်လဲမလုပ်ဘူးသူတော်ဘာကိုလဲမလုပ်ခိုင်းဘူးမကောင်းတဲ့ဒုစရိုက်အလုပ်ကိုလုပ်တာလောကပါလာပျက်စီးတဲ့အလုပ်ပဲလို့ပြောတော့အိုးဘလူကြီးသိသဘောကျတယ်တင့်ညီနှစ်ယောက်မှာတယောက်ကိုယူပါလို့ပြောတော့ညီအငယ်ဆုံးကိုပေးပါဟာဘလူကြီးက တင့်ရဲ့ညီဝန်ပွဲကိုပဲယူရသလားဟုတ်တယ်ဗျကျုပ်ကလောကမာလာတရားကိုစောင့်လဲစောင့်တယ်ကျင့်လဲကျင့်ပါတယ်ကျွန်ုပ်ကိုတန်းကြီးရောက်တဲ့အခါကျွန်ုပ်ရဲ့တန်းသူပြည်သားလေးကကိုညီရင်းကိုတော့ခေါ်ဆောင်လာပြီးတော့ဝန်ခွင့်ညီကိုတော့ဘလူးစာကျွေးခဲ့တဲ့ဆိုကျုပ်ရာဇဝင်မှာတမိုင်းမှာမကောင်းတမိုင်းဖြစ်မှာပေါ့ကျွန်ုပ်ဟာလောကမာလာတရားကိုစောင့်လဲစောင့်ချောက်တယ်ကျင့်လဲကျင့်ပါတယ်
ဥပမာလေးတစ်ခုနော်အဲ့တော့ဘုန်းကြီးတို့တရားဓမ္မပေါ်တော်ကလို့ရှင်ဒီနဲ့အော်တပ်ပါဆိုတာဟာဘာတရားလဲလောကပါဠဓမ္မရှင်းပါလဲနော်မကောင်းတဲ့အကုသို့တရားကြီးကိုပြုရမှာဘာဖြစ်တဲ့ရှင်းလဲရှင်းတဲ့ကြောက်လဲကြောက်တတ်တယ် ချစ်ကြောက်တတ်သောပုဂ္ဂိုလ်တဏ္ဍာမဘာတရားရှိတယ်လောကပါဠတရားနှစ်ပါးရှိတယ်တပေါက်ပေါက်လိုက်နားလည်ပြီနော်သူမကောင်းမှုအကုသို့တရားကိုပြုလို့တော့မယ်ဆိုရင်တတိထားလိုက်ငါလောကပါဠတရားပစ္စည်းတော့မယ်နောက်ဆုတ်လိုက်ရှေ့တို့ရမှာလားနောက်ဆုတ်ရမှာလားသူတော်ကောင်းဥစ္စာမဟုတ်လို့သူတော်ကောင်းညာကျင့်သုံးတဲ့အကျင့်မဟုတ်လို့ဘာလို့ရမယ်ဆောင်ရမှာလားချောင်ရမှာလား
ဒါကြောင့်မလို့ဥက္ကမကြီးတဲ့လောကမှာတတ္တဒါနံသီလဒါနံဟိရိဩဒ္ဒပိယဒါနံသုဒ္ဒဒါနိစာဇာကောသပညာဝိသတ္တမဒါနံသုဒ္ဒဒါနိစာဖယံမြတ်စွာစီနေရသူဟောပေါ်ညွှန်ကြားအတော်ဘဟုတုဒါနံပြည့်စုံလာတော်တရားတော်မြတ်ကိုနာခံမတရားချင်းသည်ဝါတရားဘဟုတုဒါနံပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်လောကမှာရှမ်းသာတယ်နံပါတ်5တုဒ္ဒပြည့်စုံမလို့ဘူးလား တရားဒီမြောင်များစွာနားထောင်ခါဖို့လိုအပ်တယ်ဘဟုတုဒ္ဒနဲ့ပြည့်ဖို့သမင်းဝန်းကြီးတဝိုင်းမှာဟိမောင်မြောင်များစွာပြည့်နေတယ်စိတ်တော်အစာအာဟာရကိုရွေးပြီးတော့စားနားလည်ပြီနော်မကြိုက်တာဘေးချထားအဲ့ဒါလိုပဲဘဟုတုဒ္ဒနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များထာမဖြစ်ပေါ်လာတော့တရားဒီသမင်းဇဝေဝန်းကြီးမှာဟိမောင်မြောင်များစွာချထားတယ်လို့ပဲ အမျိုးဆုံးသုတတရားတွေကိုနာကြားခွင့်ရခြင်းကြောင့်ဘုရားကအေလဥက္ကအမတ်ကြီးလောကမှာသုတတရားသည်အရေးကြီးတယ်ဘဟုသုတတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလောကမှာရှင်းတာတယ်နားလည်ပြီနော်သုတဝါအရိယသာဝကအရိယနာဒတဝိဟောတိဥက္ကအမတ်ဘဟုသုတရှိတဲ့ပုဂ္ဂိုလ်ဟာအရိယသာဝကတပည့်ဖြစ်တယ် အဲ့ဒီအရိယတပည့်တာဝကဖြစ်တဲ့ပုဂ္ဂိုလ်သည်အရိယပုဂ္ဂိုလ်ကိုခဏခဏဖူးတွေးခွင့်ရတယ်ကိုယ်လည်းအရိယဖြစ်ရှင်တဲ့စိတ်တွေအများအားရှိနေတယ်။ဘာရှိလို့ပြိတ္တာဘဟုတုတ္တ။ညာလည်းပြီနော်။တရားဒီဟူသောဘဟုတုတ္တတရားဒီပြည့်ဝနေခြင်းကြောင့်အရိယတပည့်တာဝကဖြစ်တယ်တဲ့။ အရိယတပည့်တာဝကဖြစ်တဲ့ပုဂ္ဂိုလ်သည်အရိယသူတော်ကောင်းဒီကိုခဏခဏဖူးခွင့်ရပါခွင့်ရတယ်ကိုယ်လည်းပဲအရိယဖြစ်ရှင်တဲ့စိတ်ဒီမြဲတမ်းပေါ်နေတယ်ဒါဘာရဲ့ဆွမ်းအာသုတ္တရဲ့ဆွမ်းအာအတုတ္တဝပုထုဇဏောအရိယနာအာဒတဝိဟောတိဘဟုတုတ္တတရားဒီကိုကြားနာမှုမရှိတဲ့ပုဂ္ဂိုလ်တွေဟာ အရိယသူတော်ကောင်းတပည့်တော်ကမဟုတ်ဘူးဟုတ်တယ်နော်အရိယနာအာဒတဝိဟောတိအရိယသူတော်ကောင်းကြီးများနဲ့ရင်ဆိုင်တွေ့ရင်တောင်မှအရိယလို့မမြင်ရဘူးမသိရဘူးကိုယ်လည်းပဲအရိယဖြစ်ရှင်တဲ့စိတ်တွေမရှိဘူးအဲ့ဒါဘာမှရှိလို့ဒါကြောင့်မလို့အတုတ္တဝပုဂ္ဂိုလ်နဲ့တုတ္တဝအရိယတဝကပုဂ္ဂိုလ်နှမျိုးရှိတယ်နော် ဘုန်းကြီးတို့ဒကာရမတွေတရားတွေကိုကြားနာမှတ်သားခွင့်ရနေတဲ့ပုဂ္ဂိုလ်ဟာဘုသူရတိမြောင်များစွာဖြစ်ပေါ်လာခြင်းကြောင့်ဘယ်လိုခေါ်ရမလဲသုတ္တဝါအရိယသာဝကောမဆိုရဘူးလားဒီတရားတွေကိုကြားနာမှတ်သားမှုမရှိတဲ့ပုဂ္ဂိုလ်ဟာအတုတ္တဝါပုထုဇဏောသူတော်ကောင်းကြီးများနဲ့ဝေးနေတဲ့ပုဂ္ဂိုလ်ပဲအိလောက်ကအမတ်လောကမှာသုတ္တဝါဘုသူတ္တရှိတဲ့ပုဂ္ဂိုလ်တို့သည် မေဖို့နိဗ္ဗာန်ကိုလည်းရနိုင်တယ်မညာဘုံညာနိဗ္ဗာန်နဲ့အနိစ္စပါတယ်ဒါကြောင့်မို့လို့ဘောဓုဒ္ဓတိအများကြီးလိုရှိတဲ့ဘောဓုဒ္ဓရှိတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုတယ်ဘောဓုဒ္ဓရှိရင်ချမ်းသာတယ်နော်ပြီးတော့တဏ္ဍာဒနသီလဒနဟိရိဩဒ္ဒပိယံဒနသုဒ္ဒဒနိစ္စစာဂောစာစာက ပေးကံစွန့်ခြင်းလိုတဲ့စိတ်ဒီအမြဲတမ်းရှိတယ်တလို့ဆိုတယ်နော်ဘုဒ္ဓတရားဉာဏ်များတရားအသိလေးတွေနှလုံးသားထဲမှာပြည့်ဝလာတဲ့ပုဂ္ဂိုလ်တွေတရားအသိလေးတွေကျွယ်ဝလာတဲ့မျိုးသားအမျိုးသမီးများရဲ့စိတ်စီထဲမှာဘာစွန့်အားလေးတွေတပွားပွားပေါ်လာတတ်တယ်ပေးကံစွန့်ခြင်းလူတန်းလူတဲ့စိတ်ဒီခဏခဏပေါ်ပေါက်တတ်တယ်အဲ့ဒါဟာကောင်းကျိုးဝေစီတဲ့သဘောဟုတ်တယ်နော် ကောင်းကျိုးတရားတွေအမြဲမပြတ်ပြည့်ဝနိုင်တဲ့ဆွမ်းအားလေးတွေရှေ့ဆက်သွားလိုက်ဟုတ်စာဂောစပညာဝေတ္တမဒနံနောက်ဆုံးကပါတယ်ပရိသတ်တို့ပညာနောက်ဆုံးပါတယ်လေပညာအဲ့ဒီပညာဆိုတဲ့ဆွမ်းအားမိမိရဲ့စိတ်ရှင်ထဲမှာသုတတရားလေးတွေကိုရင်ဝယ်ပိုင်ပြီးတော့မိမိရဲ့စိတ်ရှင်ထဲမှာဩယုံမှ တိတယ်နာမန်တိတယ်ယုံနာအကြောင်းတွေတိသစ္စာတရားတွေနားလည်လာတယ်သဘောပေါက်လာတယ်သ
သစ္စာတရားတွေသစ္စာစကားတွေပြောတတ်လာတဲ့ဆိုတတ်လာတဲ့အတိလေးတွေကျွဲဝလာခြင်းကြောင့်လောကတစ်ခုလုံးကိုချုပ်ငုံပြီးတော့လဲသဘောပေါက်နားလဲလာတယ်ဘဝတစ်ခုတည်းကိုအကဲခံပြီးတော့လဲကြည်တတ်လာတယ်မိမိဘဝတစ်ခုလုံးကိုလဲချုပ်ငုံပြီးတော့သိတတ်လာတယ်လို့မိမိဘဝခန္ဓာနဲ့နိစ္စတဲ့ခန္ဓာဝါမှန်တယ်များတို့ရဲ့သဘာဝတရားလေးကိုလည်းပဲအလုံးချုပ်ငုံပြီးတော့သိတတ်လာတယ်ထိုနည်းတူစွာ တရက်ွယ်လို့တမျိုးလို့တဏ္ဍာန်လို့တက္ကသလို့တဏ္ဍာန်လောကသင်္ခါရလောကဩကာသလောကတသိလောကတမဲ့လောကမှန်တယ်များတွေရဲ့အကြောင်းကျိုးဆက်ဆက်မှုမှန်တယ်များတွေကိုထိုးထွင်းဉာဏ်ဖြင့်သိရှိနားလည်လာတယ်သဘောပေါက်တယ်နော်အဲ့ဒီလောကတစ်ခုလုံးကိုသဘောပေါက်နားလည်လာတဲ့ကဘယ်လိုများသဘောပေါက်လာသလဲလို့မေးရင် လောကတစ်ခုလို့ဘာသက်္စာတစ်ခုတည်းဖြစ်တယ်ဒီလိုနားလည်သွားတယ်နော်လူလောကနတ်လောကမြန်မာလောကယောလောကနန်လောကတစ်ခုလုံးဟာဒုက္ခဆိုတာလေးကမပြောပလောက်တာရှိပြီးတော့ဒုက္ခတာလီစီးဝေးရနေရတယ်လို့ပြောတယ်ဒုက္ခတရားတာလီအမြင့်မပြအုတ်ချုပ်သောနေရ နားလည်ပြီနော်အဝိဇ္ဇာတဏှာတိသောခန္ဓာပူရဏမြို့ကြီးမှာအဝိဇ္ဇာတဏှာအဝိဇ္ဇာဥက္ကဋ္ဌတဏှာအတင်းကြီးမှုနဲ့အုတ်ချုပ်ခန္ဓာရတဲ့ဟောဒီခန္ဓာပူရဏခန္ဓာကိုယ်ဒီဟုသောမြို့တဲမှာမလောက်ပါနေရပြီညာတော့လဲပဲဒီမြို့တဲမှာနေတဲ့ပုဂ္ဂိုလ်မှန်တယ်များတို့ဒီဘာသက်္စာနဲ့ဖြစ်နေလဲအော်ဆင်းရဲခြင်းမြောင်များစွာတို့ဖြင့်ပြည့်ကျက်ပြီးနေတော့ ခန္ဓာကြီးပါလားလို့သဘောပေါက်တယ်အယံကယောနန္ဒရိနဝဝိသရုခသမုပမောအာဝါသောတပ္ပရောကနာကုံသောဒုက္ခသတိဝလောဘုရားကဘေကဝေပရိသလေးပါချက်သာချက်သမီးတို့အယံကယောသိချက်သာချက်သမီးတို့ရရှိသောခန္ဓာကိုယ်ကြီးသည့်အနန္ဒရိနဝအပြစ်ဒီမြောင်များစွာတို့ဖြင့်ပြည့်ကျပ်ပြီနေတဲ့ခန္ဓာကိုယ်ကြီးပဲ ကွယ်တော့တင်လို့ရရှိအပ်သောဟောဒီခန္ဓာကြီးဟာဘာတွေပြည့်နေလဲအပြည့်များသောခန္ဓာပါအပြည့်ကင်းမဲ့သောခန္ဓာမဟုတ်ဘူးတဲ့အလွန်အပြည့်တွေများနေတယ်ခန္ဓာကိုယ်တကယ်လုံးမဟုတ်တယ်နော်အပြည့်မမြင်အနှက်တင်ရှိခင်တာဤစိတ်ပဲတဏိကပြောခဲ့ပြီးပြီစိတ်စဉ်ထဲမှာတော့ပုထုဇဉ်မျက်လုံးကတော့အပြည့်မမြင်ပဲအနှက်လို့ထင်ခဲ့တယ် သို့သောအရိယဓမ္မလေးရှိတဲ့ပုဂ္ဂိုလ်တွေကြားပြန်တော့ခန္ဓာတကယ်လုံးကိုဘယ်လိုမြင်လာတယ်အပြည့်များတဲ့ခန္ဓာကြီးပါလားလို့တွေ့တယ်နှစ်ဆက်လေးနာရီတွေ့သလားဆိုရင်မဟုတ်ပါဘူးနှလုံးသွင်းလိုက်တဲ့အချိန်မှာခန္ဓာကိုယ်ကြီးကိုဘယ်လိုမြင်လဲအပြည့်များတဲ့ခန္ဓာကြီးပါလားအယံကာယောနန္ဒရိနဝဝိသရုခသမုပမော ဝိသရုခသမုပ္ပမောဟောဒီကိုကာယကြီးကအစိတ်ပင်နဲ့ဒူနေသောခန္ဓာပဲအစိတ်ပင်မှာအစိတ်တွေတက်နေတယ်လို့ပဲကွယ်တော့ဒီခန္ဓာကိုယ်ကြီးကိုတတိထဝရိယစိုက်ပညာလေးနဲ့စောင့်ကြည့်လိုက်သိတော့ခန္ဓာကိုယ်ကြီးကကဲအမျိုးစုံပါဖြစ်နေတယ်ဖောက်ပြန်နေတယ်စင်ရဲစရာတွေပြနေသလားချမ်းသာစရာတွေပြနေသလား အတိညာပညာမျက်စိကန်းတဲ့ပုဂ္ဂိုလ်ကြီးကြာပြန်တော့ဟောဒီခန္ဓာကိုယ်ကြီးကိုရှင်ချင်းတွေနဲ့တန်းပြီးတော့မစင်တွင်းနဲ့တူတဲ့ဟောဒီခန္ဓာအင်ကြီးကိုအဟုတ်အဘုဒ္ဓိုးတွေပြည့်တဲ့ခန္ဓာကိုယ်ကြီးအဟုတ်ကတုအဖြစ်နဲ့သုံးသပ်လေ စင်ကျင်တဲ့ဝန်သားတဲ့ကျင်တဲ့အရိယသူတော်ကောင်းတွေကြပြန်တော့ဟောဒီခန္ဓာကိုယ်ကြီးကိုမစင်ပင်ပုတ်တည်နဲ့တူတဲ့ခန္ဓာကြီးပါတကားခန္ဓာကိုယ်ထဲမှာပူလောက်တည်ပြည့်ကျပ်နေတဲ့မစင်ပုံကြီးကဲ့သို့မစင်တွင်းကြီးကဲ့သို့ခန္ဓာကိုယ်ကြီးကိုဆက်စုပ်ယွမ်းချတယ်ဟုတ်တယ်နော်ဒါကြောင့်မတိလဲပုတ်တိလဲပုတ်ဆက်စုပ်ယွမ်းချဘွယ် ဩ ဒီ ဉာဏ် မျိုး စံ ချင်းတို့ ဉာဏ် ဖြင့် သိ ရ မယ်
ခန္ဓာကိုယ်ကြီးရသေးသည်ဖြစ်ဖြစ်မသေးသည်ဖြစ်ဖြစ်ပါတဲ့စစ်စုပ်ပဲကောင်းသောခန္ဓာပါစစ်စုပ်ပဲမစင်တွင်မာတော့ရှင်ရင်းနဲ့မွေးလျော်ရှင်ရင်းနဲ့အတိပြောသည်ဟောရှိကိုသွားလိုက်မကောင်းတော့ဘူးဒါလေးဆရာတော်ကြီးမြင်ခဲ့တဲ့လေးရှုလေးတွေဟိုးဘုံရတဲ့နှစ်ပေါင်း30လောက်ကပဲဒါလေးတွေရလာသိခဲ့တယ်ဘုန်းကြီးတို့ခန္ဓာကိုယ်တရားဓမ္မမြတ်ခန္ဓာကိုယ်ကြီးဟာ ကိလေသာနှောင်းအိမ်ထဲမှာအမြဲတည်းကိလေသာတို့ညံဝက်ထဲမှာလဲလျောင်အိပ်ပျော်နေကြတဲ့ပုထုဇဉ်တွေကိုဓမ္မအာယုဖြင့်ဘုရားကနှိုးပေးတော်မူခဲ့ပါတယ်နားလည်တယ်နော်အဲ့ဒီတော့ဝိပဿနာဉာဏ်မြင့်လုံးဖြင့်ခန္ဓာကိုယ်ထိုးပေါက်ပြီးတော့ကြည့်သည်ရှိတော်တို့ရရှိတဲ့ခန္ဓာကိုယ်ကြီးဟာကဲ့ပါတက်နေတယ်လို့ပဲအစိတ်ပင်မှာ အစိတ်တည်းတည်းတလုံးတောင်းလိုက်တာတင်းလာညောင်းလိုက်ညာလိုက်ကြိုက်လိုက်ခဲလိုက်အမျိုးစုမဖောက်ပြန်နေဘူးလားစင်းရဲဆရာလားချမ်းသာဆရာလားထပ်ပြီးတော့အာဝါသောတပ္ပရောဂာနံတဲ့တပ္ပရောဂာနံကိုယ်စိတ်၆ပါးသောယောဂဝေဒနာတို့ဖြင့်ပြစ်ကြပဲနေခြင်းနေရသောခန္ဓာအေးအမျိုးမျိုးသောယောဂဝေဒနာတို့ပြည့်နေတဲ့ခန္ဓာအင်းကြီးပဲလို့မြင်လာတယ် ဘုန်းကြီးပြောတာသဘောပေါက်ရဲ့လားခန္ဓာတကိုယ်လုံးကိုအစ္ဆဒကမ္မထာမြေတကိုယ်လုံးခြုံကြည့်လိုက်ဒုက္ခနာကိုကြီးထဲမှာဘာတွေပြည့်နေတာယောဂဝေဒနာတွေပြည့်ပြီးနေတဲ့ခန္ဓာဘာတွေပြည့်နေတယ်တတိမထာကြည့်ရင်ကိုယ်ကိုယောဂရှိတယ်လို့သိသလားအာဒုက္ခတော့ကြမ်းမလိုက်တာမှတန်တုံးတန်ခဲလို့ပဲဟိဘယ်တော့မှစိတ်တောင်မစားဘူးပါဘူးပြောကြတယ်နော် တို့ယောဂဆိုဘာမှမရှိဘူးဟာဒုက္ခတော့တောင်းတောင်းမာတဲ့အသေးပြောလိုက်ပြောတတ်ကြတိလိုလားမတိလိုလားခန္ဓာအကြောင်းကိုခန္ဓာဖြစ်စဉ်ကိုဉာဏ်မျက်လုံးတင်ပြီးတော့မကြည့်မိခြင်းကြောင့်ခန္ဓာဖြစ်စဉ်ကိုသူနားမလဲလားကဲတတိညာတွဲပြီးအကက်ကကြည့်လိုက်သည်ဒီတော့ခန္ဓာကိုယ်ကြီးကအမျိုးစုံမဖောက်ပြန်နေဘူးလားအာတောင်းလိုက်တာတင်းလိုက်တာညောင်းတာကြိုက်ခဲလိုက်ပူလိုက်တာအေးဒါအမျိုးစုံအမျိုးစုံဖော
ရှင်နေတယ်အချင်းချင်းရင်ွယ်တော့တဲ့အာဝါဒတ္တဘာရောကဏ္ဍကုံသောဒုက္ခတ္တကေဝလောကုံသောဒုက္ခတ္တကေဝလောနောက်ဆုံးလေးပြောမယ်ကွာအလုံးအချင်းချင်းရင်ဘာတခုပဲရှိတယ်တဲ့ဒုက္ခတခုတာရှိတယ်တကူလုံးမှာဘာတဲ့ဒုက္ခခန္ဓာကြီးထိုင်ရင်လဲဒုက္ခထားကြည့်ရင်လဲလျောင်းကြည့်ရင်လဲ ตวานดียินเลยเผยชิมะซุดกะระมะเมียยาชิดะทุกขะนะกูจีนี้บาทิสสาผิดดาเมียนบาสิดาปัญญาเมียนลงเนี่ยตัดปิจี้ยินทุกขะทิสสาโลเมียนจินจองดีปกโกเยสิทธิ์สินเนี่ยมาโลภโทสะโมหะเตยะนี่ดีชิมะกั้นญีกวนไม่ชิยอมฉันตาวุล่ะพะยาชิงอ่ะอุกกะอมัจจี้โกเอล่ะดายะกะอุกกะอมัจจี้เตโลกะมาตัตถะตะนังตัตถะยะทีละทุฏฐะสะกะปัญญาอิติออฏฐะปาฏิหุโต ဒုရကောဥစ္စာယန္နခွနပန်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်ချမ်းသာတယ်။ဘာဖြစ်လဲ?ဟိုပစ္စည်းဥစ္စာတွေပေါ်မှာတွေ့တာကံ့ညီပြီးတော့ချမ်းသာနေတာကလောဘနဲ့ချမ်းသာတာဟဲ့။လောဘနဲ့ချမ်းသာတာဒေါသတွေအုပ်စုပြီးချမ်းသာတာမောဟတွေအုပ်စုပြီးချမ်းသာတာမာမနတွေအုပ်စုပြီးချမ်းသာတာအိတ်တမေစရိယာတွေအုပ်စုပြီးချမ်းသာနေခြင်းကြောင့်ချမ်းသာအစက်မဟုတ်ဘူးအတုတာဖြစ်တယ်။ဟုတ်တယ်န
သူရကောင်းဥစ္စာယန္နာခွန်နာပါရှိတဲ့ပုဂ္ဂိုလ်တို့သည်ချမ်းသာတယ်တရားမလို့ဥက္ကမကြီးလောကမှာတရားရှိရင်ချမ်းသာတယ်သူရကောင်းတရားကင်းရင်ချမ်းသာတယ်သူရကောင်းတရားနဲ့ဝေးရင်စင်ရတယ်သူရကောင်းတရားနဲ့ဝေးရင်စင်ရတယ်တရားမလို့တို့တရားဓမ္မအများကြီးစိတ်ဆင်းထဲမှာလည်းပဲဘာရှိဖို့လိုအပ်တယ်ဒီသူရကောင်းဥစ္စာခွန်နှစ်ဖြာသောတရားစွန်အားလေးဒီ နှလုံးသားယင်ထဲမှာပြဖြူလာပြီဆိုရင်အနည်းပြောလို့အတိပြောရမှာပါဟုတ်တယ်နော်ဓမ္မဆိုတဲ့ကုသိုလ်စွမ်းလေးတွေပြေဝလာတဲ့ညံတော်များပြေဝလာတဲ့အမျိုးသားအမျိုးသမီးများဟာအမြင့်မြတ်မြတ်မိမိဘဝကိုဩဘု
ဖျားတာနာမှာတွေ့ရကြုံငါညတ်သွားပြီစိတ်ထဲမှာမကျေနပ်ဘူးလားကျေနပ်တယ်စိတ်တွေတွေရလာတာကိုဟုတ်တယ်နော်လူရောသူရောမဟုတ်ပါဘဲကျေနပ်တဲ့ကုသိုလ်စိတ်တွေကိုဖြစ်လာတာကိုကိုကိုယုံကြည်လာတဲ့ကိုကိုလေးစားလာတဲ့အဲဘုန်းကြီးတို့ခဏနာပြောပါတယ်မိမိကိုကိုမိမိအကြည်ညိုဆုံးပုဂ္ဂိုလ်ဖြစ်ပါစေဟောကိုကိုကိုကြည်ညိုအောင်မလုပ်ရမယ်ကြိုးစားရတယ်သူတို့ကကြည်ညိုတာမကြည်ညိုအဓိကမဟ
ကျိုးစားစေကျိုးစားလက်တာမိမိကိုယ်ကိုမိမိအကြည်ညိုဆုံးပုဂ္ဂိုလ်ဖြစ်အောင်ကျိုးစားလို့ရှိရင်လောကမှာထိတ်ဆုံးကိုရောက်သွားတာပေါ့နားလည်ပြီနော်အေးသူတစ်ပါးကြီးညိုလို့ဘာမှမထူချဘူးနော်မိမိကိုယ်ကိုမိမိမကြည်ညိုရင်အပယ်လေးပုံကိုဆွဲချခံရမှာနားလည်ပြီနော်တရားမလို့အားလုံးဒကာရမများကို စကလုံးစလုံးပြောလိုပါတယ်ဘယ်လိုဖြစ်အောင်ကြိုးစားရမလဲမိမိကိုယ်ကိုမိမိအကြည်ညိုဆုံးပုဂ္ဂိုလ်ဖြစ်အောင်ကြိုးစားကြပါနားလည်ပြီနော်မိမိကိုယ်ကိုမိမိအကြည်ညိုဆုံးပုဂ္ဂိုလ်ဖြစ်လိုပါကဘယ်နှပါးနဲ့ပြည့်စုံရမလဲခဏပါဘာခဏပါတဲ့လဲသူတော်ကောင်းဥစ္စာခဏပြားဖြင့်ပြည့်စုံမယ်ဆိုရင်လောကမှာဘာဖြစ်ပြီ အကြည်ညိုဆုံးပုဂ္ဂိုလ်ဖြစ်ပြီပေါ့ဩကအမတ်ကြီးတဲ့ငါဘုရားရှင်တဲ့တကဘာအရိယာသူတော်စင်းများတို့သည်တတ္တာသီလသုဒ္ဓဇဂပညာဟိရိဩတ္တပါတိဟုသောသူတော်ကောင်းဩဇာယနာခွနပါရှိတဲ့ပုဂ္ဂိုလ်မှန်တယ်များတို့သည်ပြည့်စုံပါမှလည်းပြည့်စည်သည်ချမ်းသာတယ်လို့တရားနဲ့ချမ်းသာတယ်ဩကအမတ်ကြီးဩကသူရွယ်သည်တဲ့တရားလည်းပြီးပါတယ်သောတာပန်အမတ်ကြီးသောတာပန်သူရွယ်လည်းဖြစ်တယ်ပြည့်စုံစားလည်
ဟုတ်တယ်လားသာသနာအတွက်ကြီးပွားသလိုလောကအတွက်လည်းပဲကြီးပွားတယ်ပြစ္စုပန်တမန်တော်ဘဝအတွက်ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဟာရှိပါမလားသူတော်ကောင်းယေရနာရှိပါမလားရှင်းပြီနော်ဒါကြောင့်မလို့ယခုတရားတော်မြတ်ကိုကြီးညိုသရာပွားများရကတော့ဒုဒေဂါရမမြတ်တဏ္ဍာမလည်းပဲပြစ္စုပန်ဘဝမှာပြည့်စုံစားတယ်ပြည့်စုံပြီးတော့ ကုသိုလ်စွာလေးကိုပြုတတ်တယ်လို့နှလုံးသားထဲမှာဗာလိပြည့်ဖြူပါစေသူတော်ကောင်းဥစ္စာခုနှစ်ဖျားကိုပြောရင်တတ္တာသီလသုဒ္ဓစာကပညာဣရိဩတ္တပမရှိရဘူးလားအဲ့ဒီခုနှစ်ပါးသောတရားတော်ဟာဘယ်လိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာရှိသလဲအရိယသူတော်ကောင်းမျိုးစိ တင်ထားသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာရှိပါတယ်နားလည်ပြီနော်ဒါကြောင့်ဒုဒ္ဒဂရမမြာစိတ်စင်မှာအရိယသူတော်ကောင်းတရားဤပြည့်ဖြူနိုင်ပါစေပြည့်ဝနိုင်အောင်လည်းပဲကြင့်ကြံပွားများအားထုတ်ကြလို့မို့ဒုက္ခသစ္စာပိုင်းခြားသိမြင်နိုင်ကြပါစေအပေလေးပုံရောက်စေတဲ့သမုဒ္ဒယသစ္စာကိုပဲဆိုအမေကသစ္စာပွားများကနိရောဓသစ္စာဒီသောကံတဲ့ဘက်ကို ကောင်းစွာမှာတွေ့ကိုးစီကိုငါလန်းတဲ့နိုင်ကြပါစေကုန်သတည်းကဲကုသိုလ်စိတ်ကလေးကိုရင်ဝဲပိုက်ပြီးတော့ချူတောင်းမြပြီးပြီးကြမယ်ဤသို့ပြုရာဤသို့ပြုရာညဘုံညာကြောင့်အမ